င်္ဂလာပါမဆလာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာ Facebook Messenger မှာ video call ခေါ်တဲ့ချိန်မှာနှစ်ဖက်စလုံးကလူရောမြင်ရတယ်လို့နှစ်ဖက်စလုံးကအတန်ရောကြားရအောင် video screen recording လုပ်တဲ့နည်းလမ်းလေးကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကို sharing လုပ်ပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေများအနေနဲ့စိတ်ဝင်စားတဲ့ဆိုရင်ဗီဒီယိုကိုဆုံးအောင်ကြည့်ရှုသွားဖို့ဖိတ်ခေါ်ပါရစေဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစကြည့်လိုက်ရအောင်နော်Okay, so ပထမဆုံးအနေနဲ့ကျွန်တော်တို့ Facebook Messenger ထဲမှာ video call ခေါ်ထားတဲ့ဟာကိုကျွန်တော်တို့ video ပြန်ပြီးဖိုင်ရိုက်ထားခြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့လိုအပ်တဲ့ application တွေကိုအသုံးပြုပေးရမှာပဲဖြစ်ပါတယ်ပေါ့နော်တချို့တော့ဖုန်းတွေမှာဆိုလို့ရှိရင်တော့တခါတည်းဖုန်းထဲမှာ auto ပါလာတဲ့ screen recorder application တွေပါလာတယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုထဲမှာတော့ဖုန်းတွေထဲမှာ auto ပါလာတဲ့ screen recorder application ကိုမတုံးဘဲနဲ့ Play Store ပေါ်မှာရှိထားတဲ့ screen recorder ကိုအသုံးပြုပြီးတော့အားလုံးအတွက်အဆင်ပြေသွားအောင်မိတ်ဆွေတို့ကို sharing လုပ်ပေးသွားမှာဖြစ်ပါတယ်။ကဲဒါဆိုရင်ဆက်ပြီးတော့တွားကြည့်လိုက်ရအောင်။ Okay ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ screen recorder ဆိုတဲ့ application တွေကို Play Store ထဲမှာတွားပြီးတော့ download ဆွဲယူရမှာပဲဖြစ်ပါတယ်။ကျွန်တော်တို့ Play Store ထဲမှာတွားပြီးတော့ screen recorder application လေးကိုကျွန်တော်ရိုက်ရှာလိုက်ပါမယ်။ Okay, Play Store ပေါ်ရောက်ပြီဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ screen recorder AX လို့ရိုက်ရှာလိုက်ပါ Okay ဒီလိုလေးရိုက်ရှာလိုက်ပါကျွန်တော်တို့ရိုက်ရှာလိုက်ပြီဆိုလို့ရှိရင်တော့ဒီအောက်နားလေးမှာ screen recorder AX recorder ဆိုတဲ့ဒီ application လေးကိုကျွန်တော်တို့ download ဆွဲယူရမှာပဲဖြစ်ပါတယ်เนาะ AX recorder ဒီ recorder application လေးဖြစ်ပါတယ်ဒီမှာပေါ့နော် application ကို download ဆွဲယူပြီးသွားပြီဆိုလို့ရှိရင်တော့အရင်အဆုံးအနေနဲ့ကျွန်တော်တို့ဒီ screen recorder application လေးကိုတွားပြီးတော့လိုအပ်တဲ့ setting လေးတွေကိုအရင်ဆုံးလောက်ထားပေးရမှာပဲဖြစ်ပါတယ်ပေါ့နော်ကဲဆိုတော့ကျွန်တော်တို့ဒီ screen recorder လေးကိုဝင်သွားလိုက်မယ်အပေါ်နားလေးကအလုံးလေးကိုနှိပ်ပေးလိုက်ပါဖက်မှာဒီလိုလေးပေါ်လာပြီဆိုလို့ရှိရင်တော့ဒီ AX recorder ဆိုတဲ့ဒီ application လေးကိုကျွန်တော်တို့ on လုပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ back နဲ့ထွက်သွားလိုက်ပါဒီအောက်နားလေးက okay ဆိုတာလေးကိုနှိပ်ပေးလိုက်ပါအလုံးထပ်ပြီးတော့နှိပ်ပေးလိုက်ပါကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ application ထဲမှာရောက်သွားပြီပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့Messenger ထဲမှာ screen recording ပေါ့နော်လုပ်ပြီးတော့ကျွန်တော်တို့ video ဖိုင်ရိုက်မဲ့အချိန်မှာကျွန်တော်တို့လှုပ်ဆောင်ထားတဲ့ setting လေးတွေကိုကျွန်တော်တို့ဒီ AX recorder ထဲမှာ setting လုပ်ထားပေးရမှာပဲဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့အပေါ်နားလေးက record audio ဆိုတဲ့နေရာလေးကိုအရင်ဆုံး on ပေးလိုက်ပါ Okay ပြီးတော့အပေါ်နားလေးက using the app ဆိုတဲ့နေရာမှာနှိပ်ပေးလိုက်ပါပြီးတော့ဒီအောက်နားလေးက microphone ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါ Okay ဒီနေရာမှာကျွန်တော်တို့တခြားလေးကိုသတိထားဖို့လိုပါတယ်အခု microphone နေရာကနေပြီးတော့ကျွန်တော်တို့ဒီအောက်နားလေးက internet audio နေရာမှာကျွန်တော်တို့ပြောင်းထားလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ Messenger ထဲမှာ video call ခေါ်တဲ့အချိန်မှာကျွန်တော်တို့ screen recording လုပ်တဲ့အချိန်မှာကျွန်တော်တို့ဖက်ကပြောတဲ့အတန်ပဲကြားရမှာဖြစ်ပြီးတော့တစ်ဖက်ကလူကပြောတဲ့အတန်ကိုကြားရမှာမဟုတ်ပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကဒီအောက်နားလေးက internet and microphone ဆိုတဲ့နေရာမှာတွားပြီးတော့ထားပေးရမှာပဲဖြစ်ပါတယ်ပေါ့နော်ဒီလိုလေးထားပြီးသွားရဆိုလို့ရှိရင်တော့ကျွန်တော်တို့အပေါ်နားလေးကအမှန်ချစ်ကလေးကိုနှိပ်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်တော့ဒီနေရာမှာ internet and microphone ဆိုပြီးတော့ပြောင်းသွားပြီဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့အဓိကလောက်ဆောင်ထားရမယ့်အချက်ထဲမှာပါပါတယ်ဒီနေရာမှာမမေ့နေပေါ့နော်တေချာလေးကြည့်ထားပါကဲပြီးတော့ကျွန်တော်တို့ဒီအောက်နားလေးကဒီနေရာလေးမှာနှိပ်ပေးလိုက်ပါကျွန်တော်တို့ဒီပေါ်နားလေးက video setting ဆိုတဲ့နေရာမှာတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါ Okay ဒီမှာ solution တော့မိတ်ဆွေရိုက်ထားတဲ့ video ရဲ့ quality resolution ပဲဖြစ်ပါတယ်ပေါ့နော်တကယ်လို့မိတ်ဆွေက quality resolution မြင့်နဲ့ရချင်နေဆိုလို့ရှိရင်တော့ 920p ဒီမှာပဲပုံမှန်ထားပေးလိုက်ပေါ့နော်ဒါပေမဲ့မိတ်ဆွေရဲ့ဖုန်းထဲမှာ RAM နဲ့ internet storage ပေါ့နော်ဒီဖုန်းတူလောင်ခန်းနေနေတယ်ဆိုလို့ရှိရင်တော့မိတ်ဆွေအနေနဲ့ဒီဘက်ကိုရွှေ့သွားလိုက်ပါရွှေ့ပြီးတော့မှအနည်းဆုံး 480p လောက်မှာပဲတတ်မှတ်ပြီးတော့ထားပေးလိုက်ပါမိတ်ဆွေရဲ့ဖုန်းထဲမှာက RAM လေးများတယ်ဖုန်းတူလောင်ခန်းဖြစ်တဲ့ internet storage တွေလည်းများတယ်ဆိုလို့ရှိရင်တော့ဒီ920p မှာပဲထားလိုက်ပေါ့နော်ကျွန်တော်ကတော့ပုံမှန်အဖြစ်ဒီမှာ 480p ကိုပဲထားလိုက်ပါတယ်
cái pi nó cho nó thì mà anh chỉ kêu này bị lại ba ok thì mà đấy anh ấy sẽ pi phía qua ba bi đi nào đấy cả adaptive này mà cho nó mấy suy phone screen tên ở sau này bộ nó bông mà thì mà adaptive thì này mà bị thay lại ba ok pi qua nó chỉ ông nào đấy cả set location số này mà solution nó cho nó screen video chạy pi rồi tên thay lại chỉ mà bên này có tên mà lấy bộ nó ở đâu cho nó duy trì thay bây giờ mà về phía bên đấy rồi cho nó đi internet số này mà có channel lại ba pi qua nó chỉ nào đấy mà cho nó tên mấy location của phía bên phía bên đấy nó chỉ này mà cái lúc mấy suy phone thế mà chỉ là phone tụ lòng cái internet storageများတဲ့ solution တော့ဒီပေါ်နာလေးကမူရင်းတိုင်းကိုပဲထားပေးလိုက်ပါတကယ်လို့မိတ်ဆွေရဲ့ phone internet storage ကတူလောင်ခန်းကနည်းတဲ့ solution တော့အောက်က SD card မှာများတယ်ဆိုရင် SD card မှာပဲတင်ခိုင်းလိုက်ပေါ့နော်ကျွန်တော်ကတော့ SD card မှာပဲတင်ခိုင်းလိုက်တယ်ဒီမှာ set မှာထားလိုက်တယ်ပေါ့နော်ဒါတော့မိတ်ဆွေရဲ့ phone ပေါ်မှာမူတည်ပါတယ်ဘယ်နေရာမှာ set မယ်ဆိုတာမိတ်ဆွေရဲ့ storage ပေါ်မူတည်တယ်ပေါ့နော်ပြီးရင်တော့အမှန်ချစ်ကလေးကိုနှိပ်လိုက်မယ်ပြီးရင် confirm ကိုနှိပ်လိုက်မယ်Okay ခု solution တော့ကျွန်တော်တို့ Facebook Messenger မှာ screen recording လုပ်ပြီးတော့ video ရိုက်တဲ့အချိန်မှာပေါ့နော်အဓိကကျွန်တော်တို့လှုပ်ဆောင်ထားတဲ့ setting လေးတွေကိုလုပ်ပြီးသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အပေါ်မှာ internet and microphone ဆိုတဲ့နေရာမှာထားပေးလိုက်မယ်ပြီးရင်တော့ဒီ video setting မှာတော့ဒီ 480p လောက်ထားလိုက်ပါနော်ဒီ adaptive မှာတော့ဒီပုံမှန်တိုင်းထားလိုက်ပါ set location ကတော့မိတ်ဆွေရဲ့ phone ဒီ internet storage နဲ့ SD cardအနေများပုံမူတည်တယ်ပေါ့နော်ဒါမိတ်ဆွေရွေးချယ်ပါကဲကျွန်တော်တို့ setting ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကနေထွက်ကြည့်မယ်ပေါ့နော်ဒီ screen recorder application လေးထဲမှာတွားပြီးတော့လိုအပ်တဲ့ setting လေးတွေကိုလုပ်ပြီးတွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ Messenger ထဲမှာတယောက်ယောက်နဲ့စကားပြောတဲ့အချိန်မှာ video ကိုဖိုင်းရိုက်ခြင်းနဲ့ပေါ့နော်ဖိုင်းရိုက်တော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ Messenger ထဲမှာတွားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ Messenger ထဲကနေပြီးတော့တယောက်ယောက်နဲ့စကားပြောခါမီမှာကျွန်တော်တို့ video ရိုက်တော့မယ်ဆိုလို့ရှိရင်ဒီ application ရဲ့ icon လေးကိုတစ်ချက်နှိပ်ပေးလိုက်ပေါ့နော်ဒီ application ရဲ့ icon လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်တို့ပြောပြီးဆိုတာနဲ့ကိုအပေါ်နားလေးကအပေါ်နားလေးကဒီအနီအဆက်ကလေးကိုကျွန်တော်နှိပ်ပေးလိုက်ပါအဲ့မှာ3 second ကနေပြီးတော့ပေါ့နော်ဗီဒီယိုစပြီးရိုက်ပေးတော့မှာဖြစ်ပါတယ်1 2 3ဆိုပြီးတော့ပေါ့နော် okay ဆိုတာနဲ့တစ်ခါလေးရိုက်သွားမှာဖြစ်တယ်ပေါ့နော်အခုကျွန်တော်ကတော့မရိုက်ပြတော့ဘာဖြစ်လို့လဲဆိုတော့ဒီမှာကျွန်တော် screen recorder application တစ်ခုနဲ့တစ်ခါလေးထပ်ပြီးတော့ကျွန်တော်ရိုက်လို့မရတဲ့အတွက်ကြောင့်မလို့ဒီနေရာမှာမိတ်ဆွေတို့နားလေးသိချင်ပါတယ်ရိုက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ stop ပြန်နှိပ်မယ်ဆိုလို့ရှိရင်ဒီ application ရဲ့ icon မှာပဲနှိပ်လိုက်ပါဒီနားလေးမှာ stop ဆိုပြီးတော့ဒီမှာသူသင်္ကေတလေးပြပေးတယ်ပေါ့နော်အဲ့ဒီသင်္ကေတလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင် stop ဖြစ်သွားမယ်ဖြစ်တယ်ပေါ့နော် okay ကျွန်တော်တို့အနေနဲ့ video ရိုက်တဲ့အချိန်မှာပေါ့နော်ဒီ icon လေး application icon လေးမပေါ်ခိုင်းစေချင်ဘူးဆိုလို့ရှိရင်ဖျောက်လို့ရပါတယ်ကျွန်တော်တို့ဒီ application ထဲကိုပဲကျွန်တော်တို့ဝင်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ setting ထဲကအောက်နားလေးမှာပေါ့နော်ဒီမှာ high floating ball during recording ဆိုတဲ့ဟာလေးကိုကျွန်တော်တို့ဖွင့်ပေးလိုက်ပါဒီညမှာဖွင့်ပေးလိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ Messenger မှာတွားပြီးတော့ video recording လုပ်တဲ့ချိန်မှာ start ကိုနှိပ်လိုက်တာနဲ့ဒီ icon လေးပျောက်သွားမှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ icon ပျောက်သွားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ video ရိုက်ပြီးသွားပြီဆိုလို့ရှိရင် stop လုပ်မယ်ဆိုလို့ရှိရင်တော့ဒီအပေါ်နားလေးက note လေးကိုလာလိုက်လို့ရှိရင် stop နေရာပေါ်လာမှာဖြစ်တယ်ပေါ့နော်ဒီပေါ်နားမှာလာလိုက်ပါဒါဆိုလို့ရှိရင် stop ဆိုတဲ့နေရာလေးပေါ်လာမှာဖြစ်ပါတယ်Okay ဒါကကျွန်တော်တို့ Facebook Messenger ထဲမှာ video call ခေါ်တဲ့အချိန်မှာပေါ့နော် screen recording လုပ်ပြီးတော့ video ဖိုင်ရိုက်ထားခြင်းနဲ့မိတ်ဆွေများအတွက်ကိုနှစ်ဖက်စလုံးလူရောမြင်ရတယ်လို့အတန်ရောကြားရအောင် recording လုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီ video ထဲမှာဒီလောက်နဲ့ပဲရပ်တန့်လိုက်ပါတော့မယ် video လေးကမိတ်ဆွေတို့အတွက်ကျူးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်ကျူးရှိရဆိုရင် video လေးကို like and share comment များရေးပေးတွားနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ